မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အာနာသိန်းကာလ၄နှစ်အတွင်းတိုင်းပြည်ဘလောက်ဆုတ်ယုတ်သွားတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခါဟုတ်ကဲ့အခုဆိုလို့ရှိရင်လားတိုင်းပြည်အာဏာသိမ်းခံရတာ၄နှစ်တင်းတင်းပြည့်ခဲ့ပြီပေါ့လေဆိုတော့ဒီကာလကိုဘယ်လိုသုံးသပ်ခြင်းလဲဒီကာလကိုဟုတ်ကဲ့ဆိုတော့ဘယ်လိုသုံးသပ်မလဲဆိုတော့လွန်ခဲ့တဲ့၄နှစ်ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့2021အာဏာသိမ်းတဲ့အချိန်ကနေစပြီး21 22 23မှာတကယ်အများကြီးတဲ့အတိုင်းလုံးတွေကိုစစ်ကောင်စီခံခဲ့ရတယ်ဒီဘက်ကလည်းအင်းနဲ့အားနဲ့စစ်ကောင်စီကိုအကြမ်းမဖက်ပဲနဲ့ဆန္ဒပြတာရှိခဲ့တယ်လို့ silent strike တွေရှိခဲ့တယ်လို့လက်နက်ကင်တုံ့လန်ရေးဆိုတော့လည်းကျွန်တော်စပြီးတွေ့ခဲ့ရတယ်အဲ့ဒီအဖွဲ့တွေနဲ့ EAO နဲ့ပေါင်းပြီးတိုက်တာတွေပြီးတော့ဒီမြောက်ပိုင်းမှာရှမ်းပြည်မြောက်ပိုင်းကတိုက်ပွဲတွေလာရှိုးကျသွားတဲ့အထိရခိုင်ပြည်မှာဆိုရင်လည်းမြို့သုံးမြို့ပဲကျန်တော့တဲ့အခြေအနေအထိကျွန်တော်တို့အခုတွေ့ခဲ့ရတယ်ဒါပေမဲ့တုံ့လန်ရေးနိုင်ရမယ်အောင်ကုန်အောင်ရမယ်နိုင်ကုန်နိုင်ရမယ်ဆိုတဲ့ကြွေးကြော်တန်တွေကပြောခဲ့တော့လည်းပဲဒီနေ့ဒီချိန်နဲ့၄နှစ်ပြည့်တဲ့အချိန်မှာတော့စစ်ကောင်စီအဲ့ဒီဒဏ်တွေကိုကြမ်းကြမ်းခံနေခဲ့တာကိုကျွန်တော်တို့တွေ့ရတယ်။အဲတော့နိုင်ငံရေးဒုက္ခမိန်တွေနိုင်ငံရေးဘေးတွေနေဟောခဲ့တဲ့ဒီနှစ်မှာတော့ပြီးတဲ့နိုင်မှာပဲဒေါ်လာရေးနိုင်ရမယ်စစ်ကောင်စီကြာရှုံးရမယ်ဆိုတဲ့ခန့်မှန်းချက်တွေကဒီနေ့ထိအမှန်သေးတာကိုကျွန်တော်တို့တွေ့ရတယ်။နေမြေတွေဆုံးရှုံးခဲ့တော့လည်းပဲအနေပြည်တော်မှာတော့သူကကြမ်းကြမ်းခံပြီးတော့နေသေးတယ်ဆိုတော့အဲ့ဒါတော့ကျွန်တော်အချင်းချုပ်သုံးသပ်မိပါတယ်။စစ်ကောင်စီမကြသေးဘူးပေါ့စစ်ကောင်စီမကြသေးဘူးကြသွားနိုင်တယ်ဆိုတော့အရေးအယောင်လည်းကျွန်တော်တို့မတွေ့ရသေးပါဘူးဒါပေမဲ့အဲ့လိုအချိန်မှာပဲခုနကျွန်တော်21 22 23ပြောခဲ့တော့လည်းပဲ24မှာတွေ့ရတာပါလဲဆိုတော့အဲ့ကြသွားနိုင်တဲ့စစ်ကောင်စီကိုဝင်ခဲ့တာကအပြင်မှာရှိတဲ့မြန်မာနိုင်ငံပေါ်မှာဩဇာကြီးတယ်ဩဇာအကြီးဆုံးနိုင်ငံတစ်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံပဲဖြစ်တာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီအာဏာသိမ်းမှုဖြစ်စဉ်ကြောင့်ပဲအခုကတိုင်းပြည်ကကမောက်ကမတွေဖြစ်နေတယ်လာစုပ်ယုပ်မှုတွေလည်းစိုးစိုးဝါးရင်ဆိုင်နေရတာကိုကျွန်တော်တွေ့နေရတာပေါ့ဆိုတော့ဘယ်လောက်ထိစုပ်ယုပ်သွားတယ်လို့ပြောလို့ရမလဲဆိုတော့လက်နက်ကင်ပဋိပက္ခတွေကျွန်တော်တို့ပို့ပြီးတွေ့လာခဲ့ရတယ်ပြည်တွင်းစစ်အရှိန်ဟုန်မြင့်လာတာကိုကျွန်တော်တို့တွေ့ရတယ်ဒါအပြင်ကျွန်တော်တို့တဘာဝပတ်ဝန်းကျင်ရေလွှမ်းမှုတန်အဲ့ဒါမျိုးတွေကိုကျွန်တော်တို့ပို့ပြီးတော့23 24လေးမှာကျွန်တော်တို့တွေ့ခဲ့ရတယ်ပေါ့နော်ဒါအပြင်ဒီစစ်အာဏာသိမ်းတဲ့အတွက်ကြောင့်ဒီအနောက်နိုင်ငံပိတ်ဆို့မှုတွေကျွန်တော်တို့တွေ့ရတယ်ပြီးတော့ FDI လို့ခေါ်တဲ့ Foreign Direct Investment တွေရပ်တန့်သွားတာကိုကျွန်တော်တို့တွေ့ရတယ်။နောက်မြန်မာနိုင်ငံမှာမြုပ်နှံထားတဲ့ company တွေထွက်သွားတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ကမ္ဘာ့ဘဏ်ရဲ့ estimation သုံးသပ်ချက်ရဆို2025 focus ကိုကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေက 1% လောက်ပဲတိုးတက်မှုရှိမယ်။စီးပွားရေးပိုပြီးကျဆင်းလာနိုင်တယ်။ဘာကြောင့်လဲဆိုတော့ခုနကပြောတဲ့ဖိပက္ခတွေနဲ့အတူငွေကြေးဖောင်းပွားမှုတွေပြီးတော့လူသားအရင်းမြစ်လျော့နေဆုံးပါမှုတွေပေါ့နော်။ဒါတွေကကျွန်တော်တို့အဲ့ခုနအာနာသိန်းတဲ့ဟာတွေရိုက်ခတ်မှုတွေကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါအပြင်ခုနကျွန်တော်တို့ဒီနှစ်ထဲမှာမိနစ်ကဆိုကျွန်တော်တို့တွေ့ရလောင်စာစီပြဿနာကိစ္စမီးပြတ်တဲ့ကိစ္စဒီကိစ္စတွေကြောင့်လည်းကျွန်တော်ထင်တယ်ခုနတိုက်ပြည်မှာရှိတဲ့စီးပွားရေးလက်ပတ်မှုကိစ္စတွေကရှေ့မတိုးနိုင်တာတွေလည်းအများကြီးရှိတဲ့အပြင်အခု UN ရဲ့ report ရဆိုရင်တော့လူရဲ့55သန်းရဲ့labor မုံတပုံကျော်ဟာစာဝတ်နေရေးမလုံလောက်တဲ့ပြဿနာကိုကြုံတွေ့နေရတယ်ဆိုပြီးသူ့ရဲ့စစ်တမ်းရထုတ်ပြန်လာတာကျွန်တော်တို့တွေ့ရတယ်55သန်းဆိုတော့ပြန်ကြည့်မယ်ဆိုကျွန်တော်တို့10သန်းကျော်ကအရေးတကြီးအကူအညီလိုတယ်လို့ပြောလို့ရပါတယ်ဆိုတော့လူမှုဘဝတွေမှာတော်တော်လေးကိုအခြေအနေဆိုးသွားတဲ့ဟာကိုကျွန်တော်မြင်ရလိမ့်မယ်လားအခုဆိုလို့ရှိရင်တိုင်းပြည်ထဲမှာဒီစစ်မှုထမ်းအရန်ပူနေတဲ့ကာလလို့ပြောလို့ရတယ်အခုဆိုရင်အမျိုးသမီးတွေပါဝင်ဆွဲနေပြီအဲ့လိုအခြေအနေတွေကြောင့်အခုတိုင်းပြည်ပြည်ပကိုထွက်လာကြတာတွေရှိတယ်ထွက်လို့မရတော့တဲ့အခြေအနေတွေပါပိတ်မိနေတဲ့အခြေအနေတွေပါကြုံနေကြရတာတွေရှိတယ်ပေါ့လေအခုအလွာအသီးသီးပေါ့ပြည်ပကိုထွက်တယ်ဆိုရင်လူငယ်တွေခုနကကောင်းဆိုပြောခဲ့သလိုယိုစိတ်မှုတွေပေါ့နော်လူငယ်တွေအပေါ်လမ်းတွေအောက်လမ်းတွေလမ်းမျိုးစုံကနေပြီးတော့ထိုင်းမလေးရှားဂျပန်တောင်ကိုရီးယားဒီနိုင်ငံတွေကိုပုံစံမျိုးမျိုးနဲ့ထွက်နေကြတာတွေကျွန်တော်တို့ရှိတယ်ဒီထဲမှာလူငယ်တွေမကောက်ပညာရှင်တွေလည်းအများကြီးပါသွားတယ်ပေါ့လေဒီဟာတွေရဲ့နောက်ဆက်တွဲဆိုးကျိုးတွေကပို့ပြီးတော့အထဲထဲမှာခံလာနိုင်တဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ရမှာပေါ့လေခုနမီးမရတဲ့ပြဿနာမ
မီးမရတဲ့ပြဿနာတော်တော်ဆိုးလာတယ်2024မှာရောအခု2025ထဲမှာရောတော်တော်ဆိုးလာမီးမရရင်လူတွေဘယ်လိုနေကြမလဲမီးမရရင်အလုပ်ဘယ်လိုလုပ်မလဲဆိုတာတော်တော်လေးကိုစိန်ခေါ်မှုဖြစ်လာတယ်ဒီဒဏ်တွေကဒီ2025ထဲမှာပါပို့ပြီးတော့ကြုံရမယ့်အလားအလာတွေပေါ့ဒါတွေကပြောရမယ်ဆိုရင်ခုနဒီစစ်တပ်ရဲ့အာဏာသိမ်းမှုရဲ့နောက်ဆက်တွဲစိုးကျိုးတွေလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ပြောလို့ရတယ်အဲ့တော့ခုနပထမဆုံးပြောသွားတဲ့ဒီစစ်မှုထမ်းဥပဒေပေါ့နော်ဒါကပို့ပြီးတော့ဆိုးလာတယ်အဲ့တော့မြန်မာပြည်ကလာတဲ့သူတွေနဲ့ကျွန်တော်တို့စကားပြောကြည့်တဲ့အခါတိုင်းမှာသူတို့ရဲ့မိသားစုတိုင်းမိသားစုဝင်တိုင်းရဲ့စိတ်ထဲမှာအဲ့ဒီဟာကအဓိကအချက်တစ်ခုနဲ့နေ့စဉ်သူတို့ကိုစိုးရင်တဲ့အချက်တစ်ချက်အဓိကပါဝင်လာတာတွေ့ရတယ်ကျွန်တော်တို့ပြောနေတဲ့ပြိပခါတွေဟလာပြီးတော့မိပြတ်တဲ့ကိစ္စတွေစီးပွားရေးကိစ္စတွေအလုပ်အကိုင်ကိစ္စတွေကိုစဉ်းစားရတာအပြင်စာဝတ်နေကိစ္စတွေကိုစဉ်းစားရတာအပြင်ကလေးလူငယ်တွေကိုစစ်ထဲကိုသွင်းတဲ့ကိစ္စတွေပေါ့ဒါတွေကသူတို့နေ့စဉ်မိသားစုဝင်တွေစိတ်ထဲမှာနေ့စဉ်စဉ်းစားနေရတဲ့အကြောင်းအရာတစ်ခုဖြစ်သွားတာပေါ့နော်ဒါတွေအပြင်ကျွန်တော်တို့မြန်မာပြည်ကဒီပဋိပက္ခတွေကြောင့်ထွက်လာတဲ့ဒုက္ခတွေဆွေးစင်းရင်းနေရဆိုရင်လည်းပိုပြီးတိုးလာတာကျွန်တော်တွေ့ရတယ်ဒါအပြင်ပဋိပက္ခတွေကြောင့်ပဲညုံငန်းတဲ့၄နှစ်တွင်မှာမြန်မာပြည်ထဲမှာ IDP ဥယျာပေါ့နော်ဒါ UN ရဲ့စင်းကောက်ထားတာရဆိုတော့3.5 တန်းရှိသွားပြီလို့ကျွန်တော်တို့သိရတယ်ဒီအရေးအတွက်ကပိုပြီးတိုးလာတာကိုကျွန်တော်တွေ့ရတယ်အဲ့ထက်မှာခုနကကျွန်တော်ပြောသွားတဲ့လူတန်းပေါင်း15တန်းလောက်ကအရေးပေါ်အကူအညီတွေစာဝင်နေအကူအညီတွေလိုနေတယ်အဲ့ထက်မှာ6.3 တန်းကကလေးငယ်တွေဖြစ်နေပြီးတော့9တန်းကအမျိုးသမီးတွေပေါ့နော်ဖြစ်တယ်ဆိုတော့ဒီ UN ရဲ့အဆိုအရကျွန်တော်တို့သိရတယ်ပေါ့ဒီ AAPP ရဲ့ဒီစစ်တမ်းတွေမှာဆိုလို့ရှိရင်လေဟလားဒီအာနာသိန်း၄နှစ်တာကာလအတွင်းမှာစစ်တပ်ကပြည်သူတွေကိုဟလားတက်ဖြတ်ထားတဲ့ဟာအရေးအတွက်က6000ကျော်အထိရှိနေပြီဒီထဲမှာဆိုလို့ရှိရင်လေဖမ်းဆီးထားတဲ့အရေးအတွက်ဟာဆိုလို့ရှိရင်1000ကျော်သေးတယ်2000ကျော်ရှိတယ်ပေါ့နော်ဆိုတော့ဒါတွေကဒီ၄နှစ်အတွင်းမှာတိတာထင်ရှားတဲ့အချက်အလက်တွေလို့ကျွန်တော်ပြောလို့ရတာပေါ့နော်နောက်တစ်ခုကဒီစစ်ရေးပေါ့စစ်ရေးမှာဆိုလို့ရှိရင်လေအခုက2024အတွင်းထဲမှာပို့ပြီးတော့စစ်ရေးကအရှိန်မြင့်လာတယ်ဒီ၄နှစ်အတွင်းမှာအမြင့်ဆုံးအခြေအနေကိုရောက်လာတယ်ဒီ2025မှာဆိုလို့ရှိရင်လေပို့ပြီးတော့ကြဲကြဲပြန့်ပြန့်နဲ့ပို့ဆိုးဝါးလာနိုင်တဲ့အခြေအနေတွေရှိတယ်ပေါ့ဒါက comment ချက်တွေပေါ့ဟုတ်ကဲ့ဒါဒီပြီးခဲ့တဲ့၄နှစ်အတွင်းမှာတင်တော့မှပဲဒီစစ်ရေးအကြောင်းဒီပြိပခါတွေအကြောင်းဒီအိုးအိမ်အတိုက်အမြုံတွေအများကြီးဖျက်ဆီးခံခဲ့ရတယ်ဟလာဒီစစ်တပ်ရဲ့ဒီလေနဲ့ပုံကျဲတဲ့တန်တွေကြောင့်အများကြီးပျက်စီးခဲ့ရတယ်ဒီလူတွေကခြေတလုံးအိမ်တိုင်ဘဝနဲ့တောတောင်တွေထဲမှာပုံခိုပြီးတော့ဖြစ်တယ်လို့နေထိုင်စားတောက်နေကြရတယ်ပေါ့ဒီ2025မှာဆိုရင်ပို့ပြီးတော့တောင်စစ်ပွဲတွေပိုကျပြန့်လာတာနဲ့အမျှပို့ပြီးတော့များလာနိုင်ခြေရှိတယ်ဟိုတစ်ခေါက်ကကိုအောင်စောသုံးသက်ခဲ့တယ်လို့မျိုးပေါ့နော်မြန်မာတွေဟာဒီခံနိုင်အားအရန်ကောင်းတယ်ဆိုပြီးတော့ပြောခဲ့တယ်လို့မျိုးပေါ့လေအခုဒီအခြေအနေမှာလို့ရှိရင်လည်းမြန်မာတနိုင်ငံလုံးကတိုင်းပြည်ပြိုလဲနေတဲ့အချိန်မှာတော့မှကိုလဲခံနေရတဲ့ကြားတွေကဒီလူတွေကိုပြန်လည်ကူညီထောက်ပံ့နေကြတာတွေပေါ့နော်ဒီတော်တော်လေးကိုခံနိုင်ရင်ကောင်းကြတယ်ကူညီနိုင်ကြတယ်ဆိုတော့မြန်မာတွေရဲ့အခြေအနေတွေကြောင့်ဒီလောက်ထိတောင့်ခံနိုင်တယ်လို့တောင်ပြောလို့ရတာပေါ့ဟုတ်ဆိုတော့ခံနိုင်ရဲ့ဇွဲသက်တီကိုကျွန်တော်တို့ကပြောခဲ့တယ်လို့ resilient ဖြစ်တယ် strong ဖြစ်တယ်လို့ကျွန်တော်တို့ကပြောခဲ့တယ်ခုနကပြောတဲ့ဒုက္ခသည်တွေထွက်လာတဲ့ကိစ္စတွေဒီနယ်စပ်တွေမှာဒုက္ခသည်တွေပုံလာနေတဲ့ကိစ္စတွေ IDP တွေပုံများလာတဲ့ကိစ္စတွေပြီးတော့နယ်စပ်တွေမှာလူငယ်တွေထွက်လာတယ်ကျွန်တော် brain drain ပေါ့နော်နယ်စပ်တွေမှာကျန်းမာရေးဆောင်ရှောက်မှုတွေပြီးတော့ပညာရပ်ဆက်ပြီးတော့သင်ကြားခွင့်ရဖို့ကိစ္စတွေပြီးတော့ဒီအာနာသိန်းနာအကြောင်းထွက်လာတဲ့ကျောင်းသားလူငယ်တွေလည်းထိုင်းနိုင်ငံအပါအဝင်တခြားနိုင်ငံတွေမှာပညာသင်ကြတာတွေရှိပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာအကူအညီတွေပေးထားတာတွေရှိတယ်။ဒါပေမဲ့အခုအမေရိကမှာသမ္မတ Trump တက်လာတဲ့နောက်ပိုင်းအစားပြီးအဲ့ဒီအကူအညီတွေပေးတာတွေရပ်ဆိုင်းခဲ့တယ်။ froze လုပ်ခဲ့တယ်ပေါ့နော်။အဲ့ဒါတွေကို freeze လုပ်ခဲ့တယ်။နေရင်းညာချင်းဆိုသလိုဒီအကူအညီတွေဖြတ်တောက်မှုရဲ့တန်ကိုအခုဆိုရင်ဒုက္ခသည်တွေခံဒါကတစ်ကမ္ဘာလုံးမှာဖြစ်တဲ့Trump ကမှွေတဲ့မုန်တိုင်းပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာလည်းဒီရဲ့ effect တွေကိုကျွန်တော်တို့နေကင်းညချင်းစပြီးခံစားနေရပြီဈေးကနေပေးရတယ်အကြောင်းတွေပေးရတယ်အဲ့ဒါတွေကျွန်တော်တို့ကြုံနေရတာတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီကြားထဲမှာပဲဒါကလည်း Trump လုပ်တဲ့ policy ကဗိုလ်ချုပ်ကြီးမင်းအောင်လှိုင်သူဖြည့်ဆည်းခြင်းနဲ့သူတိုက်ခိုက်ခြင်းနေတဲ့သူတွေကိုရဝင်ပြီးတော့ကူညီပေးသလိုဖြစ်နေတယ်လို့တော့မှပြောနေကြတာတွေရှိပါတယ်ဆိုတော့ဒီကြားထဲမှာမှ तू ကသူ့တက်ကဒါအခွင့်ကောင်းရတယ်လို့တွက်နိုင်တယ်လို့ဟလာ तू ကြေညာထားတဲ့ရွေးကောက်ပွဲကိစ္စပေါ့နော်ရွေးကောက်ပွဲကိစ္စဆိုရင်လည်းကျွန်တော်ပြန်ကြည့်မယ်ဆိုရင် तू က census လို့ခေါ်တဲ့တကောင်စင်းကောက်တာကိုမနစ်ကသူတို့လုပ်ခဲ့တဲ့အခါမှာမြန်မာပြည်တပြည်လုံးမှာရှိတဲ့မြို့နယ်ပေါင်း330မှာ
145မျိုးကိုသူတို့ census ကောက်နိုင်ခဲ့တယ်ပေါ့နော်ဆိုတော့ရွေးကောက်ပွဲကိုဒီနှစ်မှာတွန်းနိုင်သလားဆိုတာလည်းအရေးကြီးတဲ့မေးခွန်းတစ်ခုဖြစ်နေရှိမယ်လို့တော့ထင်ပါတယ်ကုန်စည်နှုန်းတွေကဒီကြီးမြင့်သွားတဲ့ဒဏ်ကိုအများစုကခံရတာပေါ့လေအထူးသဖြင့်တော့ဒီ73စီဈေးတွေကြီးတာဒီလဲဒီ73စီတွေရဲ့မရရှိမှုအခြေအနေကြောင့်ဒီလက်မှတ်ဆက်သွယ်ရေးတွေမှာပို့ပြီးတော့ကုန်စည်နှုန်းတွေမြင့်လာတာရှိတယ်ဒါတွေအကုန်လုံးလူထုကခါးစည်းခံနေရတဲ့အခြေအနေမျိုးကြုံရတာပေါ့ဆိုတော့အာဏာသိမ်းတဲ့နောက်ဆက်တွဲဒါတွေကျွန်တော်တို့ဒီအနှုတ်လက္ခဏာဆောင်တာတွေကိုကျွန်တော်တို့တွေ့ရတယ်နိုင်ငံရေးမတည်ငြိမ်မှုပြည်တွင်းစစ်ပို့ပြီးအချိန်ကုန်မြင့်လာတဲ့ကိစ္စစီးပွားရေးကျဆင်းမှုတိုင်းပြည်ချွတ်ချုံကျသွားတယ်အဲ့ထက်မှလည်းဒီလူငယ်တွေအနာဂတ်ကလူငယ်မျိုးဆက်တွေ brain drain နဲ့ထွက်လာကြတဲ့ကိစ္စတွေပညာရေးကိစ္စထိခိုက်တာတွေကျန်းမာရေးကိစ္စကျန်းမာရေးကိစ္စဆိုရင်တော့အကြီးကျယ်ပေါ့နော်အခုဆိုရင်ဒီသူတို့ life saving အသက်ကြီးရမယ့်ဟာတွေဝယ်လို့ဆေးတွေဝယ်လို့မရတဲ့ကိစ္စတွေတင်သွင်းလို့မရတဲ့ကိစ္စတွေအဆိုင်ကဏ္ဍတွေမှာအကုန်လုံးပြိုလဲတဲ့ကိစ္စတွေဖြစ်လာတာကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့ CDM ကြောင့်ထွက်လာတဲ့ကျန်းမာရေးဝန်ထမ်းတွေဆရာဝန်တွေလည်းအများကြီးထွက်လာခဲ့ကြတာဟုတ်တယ်မလား။ဆိုတော့ဒါတွေကိုကျွန်တော်တို့ပြန်တိဆောက်ဖို့ကကျွန်တော်တို့ပြန်တိဆောက်ဖို့ကျွန်တော်နောက်နှစ်ပေါင်း10နှစ်15နှစ်20တိုင်းပြည်မှာကောင်းကင်တော့မှကြာမဲ့အနေအထားတစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်။နောက်ပြီးတော့ခုနနိုင်ငံတကာအခြေအနေကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့အမေရိကမှာရှိနေတဲ့ဒီနေ့ဖြစ်နေတဲ့ကောင်းဆောင်ပိုင်းအနေအထားအရဆိုမြန်မာပြည်မှာဘလောက်အောင်စိုက်မှုအကူအညီတွေရမှာလဲအဲ့ဒီအခြေအနေတွေမှာပဲကျွန်တော်တို့ပြောနေတဲ့အာဆီယံတို့အိန္ဒိယတို့ပြီးတော့တရုတ်တို့သူတို့ရဲ့အဓိက policy က status quo လို့ခေါ်တယ် status quo လို့ခေါ်တယ်ဘုံနေမြဲကြားနေမြဲထားရေးမူဝါဒပေါ့နော် policy ပေါ့ဒါလည်းမျိုးဆိုရင်တော့ဒီစစ်ကောင်စီကဆက်ပြီးတော့အသက်ရှင်ခွင့်ရှိနေမလားဆိုတာလဲအရေးကြီးတဲ့မေးခွန်းပေါ့ခုနကျွန်တော်တို့ပြောခဲ့သလိုပေါ့ election ဆိုတော့ရွေးကောက်ပွဲက2025မှာလုံနိုင်မှာလားမလုံနိုင်ဘူးလို့မြင်နေတဲ့ဟလာအတိုက်ခံအုပ်စုတွေတော်လိုင်းအုပ်စုတွေကလည်းဘေးနာစောင့်ကြည့်တဲ့သူတွေကလည်းတွက်ဆနေတဲ့မျိုးတွေရှိတယ်ပေါ့နော်တကယ်ဆိုရင်တော့ပညာရေးကတိုင်းပြည်အနာဂတ်အတွက်တကယ်ကိုထွန်းလင်းနိုင်မဲ့ကိစ္စမျိုးပေါ့နော်ဒါပေမဲ့အခုစီးရေးဘတ်ဂျက်ကိုပဲအာယုံစိုက်နေတဲ့ဒီစစ်ကောင်စီကပညာရေးကိုဒီပညာရေးဘတ်ဂျက်ကတော့အမေရိကန်လို့တောင်ပြောလို့ရတယ်အခုဆိုလို့ရှိရင်လားဒီပညာရေးအခြေအနေကတော်တော်လေးကိုစိုးနေတယ်ပြည်သူတွေကကြောက်ကျင်းထဲမှာစာသင်နေရတဲ့ဘဝကိုရောက်နေရတာပေါ့လေအဲ့ဒါတော့ဒီနေ့မြန်မာပြည်ရဲ့လက်ရှိဝန်နေစားကောင်းတဲ့အမှန်တရားတစ်ခုလို့ပဲပြောလို့ရတာပေါ့နော်။ဘာကြောင့်လဲဆိုတော့ဒီနေ့ဒီချိန်ဒီဘက်ကသတင်းမီဒီယာတွေကချက်ကုတ်တကယ်သတင်းတွေယူတဲ့အခါမှာနေ့စဉ်တွေ့နေရတဲ့သတင်းကတော့ဘာလဲဆိုအဲ့ပေါင်900ဘုံကိုကျဲတဲ့သတင်းတွေပေါ့တိုင်းပြည်မှာစီးရေးဘတ်ဂျက်ကိုသူတို့ဘယ်လောက်သုံးနေလဲအဲ့ဒါကိုကျွန်တော်တို့တွေ့နေရတာကျောင်းခေါင်မိုးတက်တဲ့ကိုဘုံကျဲချတယ်ဆေးရုံခေါင်တက်တဲ့ကိုဘုံကျဲချတယ်ဟာတွေကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါကတော့ဒါကြောင့်ကျွန်တော်ပြောတာပေါ့နော်ဒီတော်လိုင်းရင်အောင်မယ်လို့ပြောတော်လဲပဲ2024 ၄နှစ်ကာလကိုဖြတ်တန်းပြီးတော့ကျွန်တော်9နှစ်တာကာလကိုစပြီးချင်းနေဝင်ရောက်နေပြီလို့ပြောလို့ရပါတယ်သူကတော့နေပြီးတော့မှချမ်းခံနေတော့မယ်အဲ့တော့ဒီဘက်ကသူ့ကိုဖြိုချမယ်တိုက်မယ်ဆိုတဲ့သူတွေကရောဘယ်လောက်ထိဘယ်လို strategy တွေနဲ့ညီညွတ်နဲ့တိုက်နိုင်မလဲ leadership ကဘယ်သူတွေလဲဆိုတဲ့ဟာတွေကလည်းမိကွန်းထုတ်စရာဖြစ်လာတယ်။ဘာကြောင့်ပြည်သူတွေကပင်ပန်းနေကြတဲ့အချိန်ဖြစ်လာပြီရောဟုတ်တယ်မလား။ဆိုတော့ဒါပေမဲ့တစ်ချိန်တည်းမှာပဲနေပြည်တော်မှာတော့ကျွန်တော်ပြောချင်တာဒီဝရက်နဲ့သူ့ရဲ့ပေါင်းပါတွေကဆက်ပြီးတော့တောင့်ခံထားနေစေဖြစ်တယ်လို့ပဲပြောချင်တာဖြစ်ပါတယ်။ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ဟုတ်တယ်ပါ။ပတ်ပေါ်ကြီးတော့ရောက်လာပြီ။ဟုတ်ရောက်လာ။ဟုတ်ကမွေးမလဲမသိဘူး။ပတ်ပေါ်ကမွေးလိုက် from ကမွေးလိုက်နေ။ငကားနေအမွေနှစ်ဆိုတော့မွေတော့မယ်ပေါ့နော်မွေစိန်နေပေါ့ကျောက်ကဟိုအမောင်းလေးပါလေပြေးလိုက်ငကားကတော့စားမှာနော်ငကားစားမှာငကားကတော့စားမှာအမ်ပေါင်းနေဟိုကျောက်ကဟိုကတော့ပြောလိုက်အောင်ဒီနေ့တရုတ်နေ့တေကူနေဒိုးစီမှာရုံမပိတ်ဘူးလို့ရုံမပိတ်ဘူးမမိုင်းကရုံပိတ်တယ်ဒီကရုံမပိတ်ဒီမှာရုံမပိတ်ဘူး